မိလာညာချမ်းပါရှင်ဒီကနေ့မတ်လ23ရက်ည9နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်ကျွန်မစန်းချိန်ပါဒီကနေ့မှာတင်ဆက်ပေးချင်တဲ့သတင်းတွေကတော့တပိတ်ချင်းမြို့နယ်တကောင်းတိုက်နယ်ဆေးရုံကစစ်ဆေးဆရာဝန်နဲ့တက်ကြတဦးမိုက်ဆွဲခံရလို့တေဆုံးတဲ့သတင်းထိမ့်သိမ့်တီးခံဖို့စစ်တပ်ကိုတိုက်တွန်းခဲ့တယ်လို့အတိုင်းပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့တွေ့ခွင့်အတွက်ဆွေးနွေးခဲ့တယ်လို့အာဆီယံတန်တမန်ကပြောတဲ့သတင်းဈေးကမ္ဘာပြတိုက်ကကော်မတီဝန်ထမ်း12ဦးဖမ်းဆီးခံရတဲ့တရင်နဲ့အတူနဝမတန်းကျောင်းသားတအူးကိုစစ်အာဏာရှင်ဆန့်ကျင်ဆန္ဒပြမှုနဲ့ထောင်ခုနှစ်နဲ့ချမှတ်တဲ့တရင်အဆရှိတဲ့တရင်တွေကိုတင်ဆက်ပေးသွားမှာပါရှင်ပထမဆုံးတင်ဆက်ပေးခြင်းတဲ့တရင်ကတော့မန္တလေးတိုင်းတပိတ်ချင်းမြို့နယ်တကောင်းတိုက်နယ်ဆေးရုံကစစ်ဆေးဆရာဝန်တအူးနဲ့တက်ကြတအူးတို့လိုက်ပါလာတဲ့မော်တော်ယာဉ်ဟာမတ်လ22ရက်နေ့ည8နာရီခန့်ကတကောင်းနီကယ်ဆက်ရုံအနီးမိုင်းဆွဲတိုက်ခိုက်ခံရပြီး2ဦးစလုံးသေဆုံးသွားကြောင်းသတင်းရရှိပါရယ်အဲ့ဒီစေးစစ်ဘိုးကတရုတ်နီကယ်ဆက်ရုံထဲဘာသွားလို့လဲမသိဘူးအဲ့ဒီကအပြန်ကို PDF ပူပေါင်းအဖွဲ့ကစော်လိုက်တာဆေးဘိုးပွဲချင်းပြီးတည်တယ်နောက်တစ်ယောက်ကစစ်သားလားရဲလားတေချာမသိရသေးဘူးအဲ့ဒီကောင်လည်းတည်တယ်လို့မောင်းကုန်းဒေတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့နှိဆက်သူတပိတ်ချင်းမြို့နယ်ဒေတာခန့်ဖြစ်တဲ့မြစ်စမရဲ့သတင်းရင်းမြစ်ကပြောပါရယ်တေဆုံးသွားတဲ့စစ်ဆေးဘိုးဟာမန္တလေးတိုင်းပြင်ဦးလွင်ခရိုင်တပိတ်ချင်းမြို့နယ်တကောင်းတိုက်နယ်ဆေးရုံကစစ်ဆေးတက္ကသိုလ်အပတ်စဉ်15တင်တန်းစဉ်ဘိုးကြီးဝင်းသွင်ဆိုးဖြစ်ကြောင်းနောက်ထပ်တဦးမှာတော့သူ့ရဲ့လက်ထောက်တက်ကြတဦးဖြစ်ကြောင်းသိရပါဗျ။သူတို့နှစ်ဦးစီးလာတဲ့အရက်သုံးအိမ်စီးကားဟာမောင်းကုန်းရွာအနီးမှာမိုင်းရှင်းလုံးဆင့်ဖောက်ခွဲတိုက်ခိုက်ခံရတာဖြစ်ကြောင်းစစ်ဆေးဘိုးပွဲချင်းပြီးတေဆုံးသွားပြီးတက်ကြတ်ဆိုးသူလည်းအပြင်းထန်ဒဏ်ရာနဲ့ဆေးရုံရောက်တဲ့အချိန်မှာတေဆုံးသွားကြောင်းသိရပါဗျ။နောက်ထပ်ထတ်ထိထားတာတွေလည်းရှိတယ်။မိုင်းဆွဲခံရတဲ့နေရာရောက်လာတဲ့စစ်ကောင်စီတပ်တွေမိုင်းထက်ဆွဲခံရတဲ့၄၅၆ရောက်လောက်ထိထားတဲ့ကြားတယ်လို့သတင်းရင်းမြစ်ကပြောပါရရှင်။နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့ထိုးစစ်တွေအတွင်းမှာထိမ့်သိမ့်တီးခံမှုပြသဖို့မြန်မာအာဏာသိမ်းစစ်တပ်ကိုတိုက်တွန်းခဲ့တယ်လို့အာဆီယံအထူးတန်တမန်ဖြစ်သူကမတ်လ23ရက်နေ့မှာပြောပါရယ်။ဖြုတ်ချခံခေါင်းဆောင်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဟာလက်ရှိတရားရုံးအမှုရင်ဆိုင်နေရဆဲဖြစ်တဲ့အတွက်သူမနဲ့တွေ့ခွင့်ပြုမှာမဟုတ်ဘူးလို့အာဏာသိမ်းခေါင်းဆောင်မင်းအောင်လှိုင်ကသူ့ကိုပြောခဲ့တယ်လို့အာဆီယံအထူးတန်တမန်ကပြောပါရယ်မြန်မာနိုင်ငံခီးစင်အတွင်းဩစတြေးလျစီးပွားရေးပညာရှင်ရှောင်းတာနဲ့အပါအဝင်အကျဉ်းချခံနေရသူတွေပြန်လွတ်ရေးအတွက်သူ့အနေနဲ့ကြိုးပမ်းခဲ့တယ်လို့အာဆီယံအထူးတန်တမန်ပရက်ဆော့ခွန်ကပြောပါရယ်ရှေ့ကာလတစ်ခုမှာဒေါ်အောင်ဆန်းစုကြည်အပြင်တခြားထိမ့်သိမ်းခံထားရသူတွေနဲ့တွေ့ဆုံဖို့ပန်ကြားချက်တစ်ခုကိုစဉ်းစားပေးသွားမယ်လို့မင်းအောင်လှိုင်ကသူ့ကိုပြောခဲ့တယ်လို့ဆော့ခွန်းကပြောပါတယ်။အခုပတ်သူ့ရဲ့မြန်မာခီးစဉ်ကအာဏာသိမ်းစစ်တပ်ကိုတရားဝင်ဖြစ်စေမှုအဖြစ်ဝေဖန်သူတွေကရှုမြင်မှုအပေါ်သူ့အနေနဲ့နားလည်တယ်လို့ press ဆော့ခွန်းကပြောပါတယ်။ဒါပေမဲ့သူ့ရဲ့နှစ်ရက်တာခီးစဉ်ကအကြက်တဲကိုပြေလည်အောင်ဖြည့်ရှင်းနိုင်ရေးအတွက်အပေါင်းလက္ခဏာဆောင်တဲ့ခြေလှမ်းတစ်ခုဖြစ်တယ်လို့သူ့အနေနဲ့ရှုမြင်တယ်လို့ပြောခဲ့တယ်လို့မြန်မာအကြက်တဲဖြည့်ရှင်းရေးကကမ္ဘောဒီးယားရဲ့အခုနှစ်အာဆီယံဥက္ကဋ္ဌတာဝန်ယူမှုတက်တန်းတွင်လှုပ်ဆောင်နိုင်မှာမဟုတ်ဘူးလို့သူကပြောပါတယ်။မြန်မာအရေးကရှုပ်ထွေးပါတယ်ဒါကိုဖြည့်ရှင်းဖို့အချိန်ကာလရှိတစ်ခုလိုပါတယ်။ကျွန်တော်တို့ဟာဒါကိုဥက္ကဋ္ဌတက်တန်းတစ်ခုဒါမှမဟုတ်လက်ရှိဥက္ကဋ္ဌတက်တန်းတွင်မှမဖြည့်ရှင်းနိုင်ပါဘူးလို့သူကကမ္ဘောဒီးယားကိုအပြန်သတင်းထောက်တွေကိုပြောပါတယ်။ပရက်ဆော့ခွန်ရဲ့ခီးစဉ်ကအာနာသိန်းစစ်အုပ်စုဆန့်ကျင်သူတွေအတွက်မချစ်မရဲစိတ်ပျက်စရာဖြစ်ခဲ့ရပြီးအကြောင်းရင်းကတော့သူ့ရဲ့ခီးစဉ်မှာသူဟာအာနာသိန်းစစ်ဗိုလ်ကြီးတွေအပေါ်မှာပဲအဓိကဗဟိုပြုပြီးအခြားသောပါတီအဖွဲ့အစည်းတွေနဲ့တွေ့ဆုံမှုအများစုကိုဖျက်သိမ်းထားခဲ့လို့ဖြစ်ပါတယ်မြန်မာနိုင်ငံမှာရှိတဲ့အကြမ်းဖက်မှုကိုအဆုံးသတ်ဖို့မနစ်ကသဘောတူခဲ့တဲ့ဘုံသဘောတူညီချက်၅ချက်နဲ့ပတ်သက်ပြီးတိုးတက်မှုမမြင်ရမချင်းအာဆီယံဟာသူ့ရဲ့ထိပ်သီးတွေ့ဆုံပွဲတွေမှာမြန်မာအာဏာသိမ်းစစ်ဘိုလ်ချုပ်ကြီးတွေကိုတက်ရောက်ခွင့်ပိတ်ပင်ထားခဲ့ပါတယ်။မြန်မာအာဏာသိမ်းစစ်တပ်ဟာစစ်ရာဇဝမှုတွေလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ပြစ်မှုတွေကျူးလွန်ထားပြီးအယက်သားတွေပေါ်တမင်ရည်ရွယ်ပြစ်မှတ်ထားနေခဲ့တယ်လို့ကုလသမဂ္ဂကပြီးခဲ့တဲ့အပတ်ကပြောခဲ့ပါတယ်။အဲ့ဒီပုံမှာအာဏာသိမ်းစစ်တပ်ကတော့တုံ့ပြန်ထားခြင်းမရှိသေးပါဘူးရှင်။ဈေးကဘာပြတိုက်ကကော်မတီဝန်ထမ်း12ဦးဖမ်းဆီးခံရတဲ့တရင်ကိုလည်းတင်ဆက်ပေးချင်ပါရှင်။မတ်လ22ရက်မနက်ပိုင်းကဈေးကဘာဥခင်ရွှေနဲ့တားဖြစ်သူဦးစေတီဟာတို့ဗဟန်းမြို့နယ်မှာရှိတဲ့သူတို့ရဲ့နေအိမ်မှာဖမ်းဆီးခံရပြီးတော့ဈေးကဘာပြတိုက်မှာရှိတဲ့ကော်မတီဝန်ထမ်း12ဦးဟာလည်းအဲ့ဒီနေ့မှာပဲဖမ်းဆီးခံခဲ့ရတာဖြစ်ကြောင်းတရင်ရင်းမြစ်တွေကပြောပါရယ်အဖမ်းဆီးခံထားရတဲ့ဝန်ထမ်း12ဦးဟာလည်းအခုချိန်ထိပြန်လည်လွတ်မြောက်ခြင်းမရှိသေးပဲရိုက်နှက်စစ်ဆေးတာတွေလည်းရှိကြောင်းကြားသိရတယ်လို့သိရပါဗျ။ဖမ်းသွားတဲ့ဝန်ထမ်းတွေလည်းအခုထိပြန်မလွတ်သေးဘူး။နှစ်ရက်တောင်ရှိပြီးရိုက်နှက်စစ်ဆေးတယ်လို့လည်းကြားရတော့မိသားစုတွေလည်းငိုနေတယ်လို့သတင်းရင်းမြစ်ကပြောပါဗျ။
ဈေးကဘာဥခင်ရွှေနဲ့တားဖြစ်သူဦးစိတ်တီဟာတို့ဟာလည်းပြန်လည်လွတ်မြောက်ခြင်းမရှိသေးကြောင်းနဲ့လက်ရှိမှာတော့စစ်ကောင်စီနဲ့ညှိနှိုင်းဆွေးနွေးမှုတွေလှုပ်ဆောင်နေတယ်လို့သူတို့နဲ့နီးစပ်တဲ့သတင်းရင်းမြစ်တွေကဆိုပါတယ်။လက်တလုံးမှာဈေးကဘာဝင်းအတွင်းမှာစစ်ကောင်စီအဖွဲ့ဝင်အများပြားကလုံခြုံရေးယူထားတယ်လို့ဈေးကဘာဝင်းအတွင်းနေထိုင်သူတက္ကူကပြောပါတယ်။ လက်ရှိလူမှုကွန်ရက်မှာပြည်နယ်နေတဲ့စာရိယရှေးဟောင်းအဆောက်အဦကာကွယ်ထိန်းသိမ်းရေးဥပဒေပုံမှန်24နဲ့ရန်ကုန်တိုင်းစစ်ဌာနချုပ်ကဗဟန်းမြို့နယ်ရဲစခန်းမှာဖေဖော်ဝါရီလ17ရက်ကတိုင်ကြားခဲ့တာဖြစ်ကြောင်းသိရပါတယ်ရှင်။ နောက်ဆုံးတင်ဆက်ပေးခြင်းတဲ့တရင်ကတော့နေပြည်တော်စပူတီရီမြို့နယ်အခြေခံပညာကျောင်းသားများတက်မကအာကတဥက္ကဋ္ဌအသက်15နှစ်အရွယ်ကိုထွန်းအောင်ကျော်ကိုမတ်လ22ရက်မှာထောင်တန်းခုနှစ်ချမှတ်ခဲ့ကြောင်းဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများတက်မကကထုတ်ပြန်ထားပါတယ်။ရဲဘော်ထွန်းအောင်ကျော်မှာအခြေခံပညာအဆင့်ကျောင်းသားတဦးပါစစ်ကြုံပညာရေးစနစ်ကိုတပိတ်မှောက်စစ်အာဏာရှင်ကိုဆန့်ကျင်ကြောင်းဆန္ဒ
ထုတ်ပြန်ချက်မှာပြောဆိုထားကြောင်းအေယာဝရီရဲ့သတင်းတက်မှာဖော်ပြထားပါတယ်။ကုထွန်းအောင်ကျော်ဟာနဝမရန်ကြောင့်သာတအုပ်ဖြစ်ပြီး2022ခုနှစ်အောက်တိုဘာလ3ရက်ကစစ်ကောင်စီတပ်ဖွဲ့ရဲ့ဖမ်းဆီးစစ်ကြောခြင်းခံခဲ့ရပြီးတော့6လကျော်အကြာမှာအခုလိုထောင်ဒဏ်9နှစ်ချမှတ်ခံခဲ့ရတာဖြစ်ပါတယ်ရှင်။ ဒီဇင်ဘာရဲ့မတ်လ23ရက်ညခုနှစ်နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မြန်မာပြည်သူတွေဘေးရန်တွေအပေါင်းကကင်းဝေးကြပါစေရှင်။